Pascal Trange can be used to expand the power of binomial expressions. Binomial expression is a power that is a Pascal Trange. Pascal Trange is really useful for small powers. Pascal Trange using binomial theorem ဒီတော့မှာဆိုရင်ပေါင်းစပ်လို့ရတဲ့ကိုအက်ဖီရှင့်အမြောက်ဘက်ကနေပါပါတယ်ဒါကြောင့်မို့ဆရာတို့ဘာကိုသုံးရမလဲဆိုတော့အက်ဒဝတ်ရဂိုင်းယာတူမတ်စ်ဝတ်တူအက်စတန်ဒ်ဒ်ထရန်ဂယ်ပါစကယ်ထရန်ဂယ်သုံးလို့ရှိရင်ဒီထရန်ဂယ်ကိုဆရာတို့အက်စတန်စံထုပ်ဖို့ချဲ့ထွင်ဖို့အတွက်ဆရာတို့အလောက်ကပို့ပြီးတော့အလုပ်လုပ်ပါတယ်ဒါကြောင့်မို့ဆရာတို့ဘာကိုသုံးရလဲ အဲ့တော့ဆရာတို့ဘိုင်နိုမီယယ်သီအိုရမ်ကိုမလေ့လာခင်မှာပထမဆုံးအန်စီအာဆိုတဲ့အသေးပေအရင်ရှင်းပြမှာဖြစ်တယ်အန်စီအာဆိုတာကဘယ်လိုအသေးပေရလဲဆိုတော့အဲလီမန့်အန်ခုကိုဆရာတို့ကအာခုစီတွဲမဲ့အရေအတွက်ကိုဆရာတို့အန်စီအာလို့သတ်မှာဖြစ်ပါတယ်အဲ့တော့အဲလီမန့်အန်ခုကို အကူစီတွဲမဲ့အရေအတွက်ဒါကိုဆရာတို့အန်စီအာလို့သတ်မှာပါဖြစ်ပါတယ်အဲ့တော့အဲလီမန့်အန်ခုကိုအကူစီတွဲမဲ့အရေအတွက်ဒါကိုဆရာတို့အန်စီအာလို့သတ်မှာမယ်အဲ့ဒီမှာဆရာတို့ဒီအဲလီမန့် ဆရာတို့ရဲ့အစုပိုင်းနေတဲ့empty set လို့ရည်ထားပါတယ်အဲဒါဆိုရင်သူ့ရဲ့အရေအတွက်ဆိုဆရာတို့empty set ဆိုတော့အရေအတွက်နေတဲ့တစ်ခုလို့သိရမှာဖြစ်ပါတယ်နောက်တစ်ခုက4C1 ဒါကြောင့်မို့ဆရာတို့ရဲ့အစုပိုင်းရည်သွင်းတဲ့အားလုံးပဲနှစ်ခုရမယ်၄ခုရတော့ဒါဆို4C1 ဆိုဆရာ4နဲ့ညီပါတယ်နောက်တစ်ခါ4C2 ဆိုတာကအဲလီမန့်၄ခုကိုနှစ်ခုစီတွဲတဲ့အခါမှာရမယ့်အရေအတွက်ဆိုတော့အဲလီမန့်၄ခုကိုနှစ်ခုစီတွဲမယ်ဆိုရင်ဒီ ABC လူစရဲအဲလီမန့်၄ခုကိုနှစ်ခုစီတွဲရင် ABC နောက်တစ်ခုကဆရာ ABD ACD BCD ဆိုပြီးတော့ဆရာဘယ်နှခုရမယ်၄ခုရအောင်ဖြစ်တယ်နောက်ဆုံးတစ်ခုကအဲလီမန့်၄ခုကို၄ခုစီတွဲမယ့်အရေအတွက်ဆိုရင် ABC လူစရဲတစ်ခုပဲရမှာဖြစ်ပါတယ်ဒါတော့ဆရာပြန်ပြောလို့ရှိရင်တော့အန်စီအာဆိုတာအဲလီမန့်အန်ခုကိုအာခုစီတွဲမယ့်အရေအတွက်ဖြစ်ဆရာယူရမှာဖြစ်ပါတယ် For any integers n and r, အဲဒီမှ r ကဘယ်နဲ့ဘယ်ကြားမှာရှိရမယ် 0 နဲ့ n ကြားမှာရှိရမယ် ပြီးရင် 0 နဲ့လည်းညီလို့ရတယ် n နဲ့လည်းညီလို့ရတယ်ဆိုပြီးတော့သတ်မှတ်ချက်ရှိပါတယ်ဒီကနေ့ဆရာတို့ဘာကိုအသေးပဲသတ်မှတ်မယ် ခဏဆရာတို့အရှိမှာရှင်းခဲ့တဲ့စကားက nc 0 ဆိုရင်ဆရာတို့ 1 နဲ့ညီမယ် nc n ကလည်း 1 နဲ့ညီမှာတွေ့ရမှာဖြစ်တယ် nc 1 ဆိုရင်ဆရာတို့ n နဲ့ညီပါမယ် အရှိမှာဆရာတို့ 4c1 ဆိုရင် 4 ရခဲ့သလိုပေါ့ NC1 ဆိုရင် N နဲ့ညီမယ် NC2 ဆိုရင်ဆရာတို့ဘယ်လိုရမယ် N minus 1 by 1 2 N into R minus 1 by 1 into 2 ပေါ့ NC3 ဆိုရင် 2 အပေါ်မှာရှိတဲ့ပိုင်းကတက်ရောက်အောင်မှာဖြစ်ပါတယ်เนาะဒီ N တန်ဖိုးတွေတက်ရောက်အောင်မှာဆိုတော့
n into n minus 1 into n minus 3 အမှားချရတာ၃ခုစီတွဲမှုဆိုတော့ဘာရမလဲ1 2 3နောက်ကဆက် NC R ဆိုရင်တော့သူရဲ့ general အနေနဲ့ဘယ်လိုရလာမလဲဆိုတော့အပေါ်ကပိုင်းဝင်မှာတော့ n ကစမယ်တိရောက်အောင်မယ်အဲ့တော့တိနှုတ်သွားမယ်ဆိုတော့ n r minus 1 n minus 2 and so on နောက်ဆုံးဆရာတို့ပြလိုက်ရမယ် n minus ဒီမှာဆရာတို့ပြလာပါပြီလို့ r minus 1ရလို့ဆိုတော့ဒီမှာဘယ်လောက်စနှုတ်ဝင်လို့ဒီနေရာလေးကminus 0လို့သိရမယ်0 1 2 3ဆိုတော့ဆရာတို့ဒါပါလို့သိရမယ် r minus 1လို့သိရမှာဖြစ်ပါတယ်ပြီးအောက်မှာတော့ 1 2 3 and so on r အဲ့တော့ဒီမှာဆရာတို့ဒီအနောက်ပြန်မရှင်းတော့လိုက်တဲ့အခါမှာတော့ n r minus 1 r minus 2 and so on r minus r plus 1 by 1 2 3 and so on r ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ဘလို့ဒီ general formula ဒီ ncr မှာရှိရဲ့ဒီပိုင်းကြီးမှာရှိတဲ့နောက်ဆုံးလို့ဆရာတို့အလွယ်မှတ်လို့ရှိရင်တော့ဘယ်လိုမှတ်မလို့ဆိုတော့ပေါ်တဲ့အောက်နှုတ်ပြီးတော့တစ်ပါလို့ဆရာတို့မှတ်လိုက်လည်းရပါတယ်အဲ့တော့အပေါ်တဲ့အောက်နှုတ်တော့ n minus r တစ်ပါတော့ plus 1ပေါ့ဥပမာဆိုပါဆိုဒီမှာ n minus 2လို့ခြင်းအပေါ်တဲ့အောက်နှုတ်ပြီးတစ်ပါတော့ n minus 3 2တစ်ပါလာတော့ plus 1ရှင်းလာတော့ n minus 2ဆိုပြီးတော့ဆရာတို့ရရှိမှာဖြစ်ပါတယ်ဥပမာအနေနဲ့ 4c1 ဆိုရင် 4c0 ဆိုရင် 1 5c0 ဆိုရင် 1 7c0 1 10c0 1ရမယ်အကိတူမယ်အပေါ်အောက်အာတမုတ်တူခဲ့လို့ရှိရင်လည်း1ရမယ်အကိအာတမုတ်အောက်က0ဖြစ်ခဲ့ရင်လည်း1ရအကိ 4c1 ဆိုရင် 4 5c1 ဆိုရင် 5 9c1 ဆိုရင် 9 12c1 ဆိုရင် 12 အကိ 4c2 ဆိုရင်တော့အပေါ်အောက်ပိုင်းမှာတိရောက်မယ် 4 ကစပြီးတိရောက်မယ်အောက်ကပိုင်းကြီးမှာတော့1ကစမယ်တက်တူပါမယ်အဲနှလုံးမလို့ဆောင်းနှစ်ခုထိပဲရင်မယ်အဲတော့သူ့ရှင်းလိုက်စစ်တရ 7c3 ဆိုရင်တော့ပိုင်းဝေးကကြတော့ဆရာတို့7ကစပြီးတက်ရတော့765ပိုင်းကြီးမှာတော့3လုံးယူရမယ် 1 ကစမယ်တက်တူမယ် 1 2 3ရှင်းလိုက်တော့ဆရာတို့ဒီမှာ35ရ 9c3 ဆိုရင်တော့အပေါ်ကတော့9ကစပြီးတက်ရမယ်အောက်ကကြတော့ 1 2 3အဲတော့ဆရာတို့ရှင်းလိုက် 84 ဆိုပြီးရမှာဖြစ်တယ်တီယူရန်2ဘတ်1အနေနဲ့ဆရာတို့ဘိုင်နိုမီယယ်တီယူရန်အကြောင်းပြောတဲ့အခါမှာဘိုင်နိုမီယယ်တီယူရန်နဲ့ဆရာတို့ဘယ်လိုသိရမလဲဆိုရင်တော့ x တဲ့ y ကကြာရကိန်းတစ်ခုဖြစ်ခဲ့မယ်ဆိုရင် x + y 2ဘတ် n ကိုဆရာတို့ expand အခြေပြန့်တဲ့အခါမှာဆိုရင်ဒီမှာဆရာတို့အပိုင်း3ဘိုင်းခွဲမှတ်မှာဖြစ်ပါတယ်ဒီရှေ့က nc0 က coefficient မျှဖို့ကိန်းလို့ယူရမယ်ပြီးရင်ဆရာတို့အရှိကိန်းရဲ့ထက်ညွန်အနောက်ကိန်းထက်ညွန်အဲ့လိုဆရာတို့ယူမှာဖြစ်ပါတယ်အဲ့တော့ယူတဲ့အခါမှာပြပုတ်ကင်းအရင်ရတဲ့အခါမှာ NC0 ကစမယ်အရှိကင်းရဲ့ပါဝါလိုချင်လို့ရှိရင်ဒီအပေါ်ကနေအောက်ဆောင်နှုတ်ပြအောင်ဖြစ်တယ်။ဒါကြောင့်ဆရာ x power n minus 0 ဆိုတော့ x power n ပေါ့။အနောက်ကင်းရဲ့ထက်ညွန်ကိုလိုချင်ဆရာတို့အောက်ကိုယူလိုက်တော့ y power 0အဲ့လိုမျိုးဆရာတို့ယူသွားအောင်မှာဖြစ်ပါတယ်။ပြီးရင် plus NC1 ဆိုရင်ရှေ့ကင်းထက်ညွန်လိုချင်အပေါ်ကအောက်ကိုနှုတ်တော့ n minus 1အနောက်ကင်းထက်ညွန်လိုချင်အောက်ကိုယူတော့ y power 1ပြီး plus and so on အားကြတော့ဆရာသတ်မှတ်ချက်နေတဲ့0နဲ့ n ကြားမှာရှိတယ်မလို့အရင်လာမယ်နောက်ဆုံးမှာဆရာတော့ n လာမယ်အဲ့တော့ n အရင်ပြလာတဲ့အခါမှာ ncr x power ရှေ့ကိန်းထက်ညွန်လို့ကျင်အပေါ်တော့နှုတ်တော့ n minus r အနောက်ကိန်းထက်ညွန်လို့ကျင်အောက်ကိုယူတော့ y power r plus and so on နောက်ဆုံး n ကိုရောက်မှာဖြစ်တဲ့အတွက်ကြောင့် ncn ရှိကင်းထက်ညွန်လို့ကျင်တော့အပေါ်ထဲအောက်နှုတ်တော့ minus n ဆိုတော့0ပဲရတော့ x power 0 y power r ရဲ့အောက်ကိုယူမှာဆိုတော့ y power n ဆိုပြီးရရှိမှာဖြစ်ပါတယ်။အဲဒီမှာ n က positive integer အပေါင်းကိန်းပဲအပေါင်းကိန်းပြည့်တစ်လုံးပဲဖြစ်ရမှာဖြစ်တယ်။ဒီမှာရှိတဲ့ z type ဖြစ်တဲ့ကိန်းလုံးတွေမှာရှိတဲ့ z type ဖြစ်တော့ကိန်းလုံးတွေမှာရှိတဲ့ coefficient ဒီမြှောက်ပေါ်ကိန်းတွေကိုဆရာတို့ကဘာလို့ခေါ်လဲဆိုရင်ဒီ NC0, NC1, and so on, NCR တွေကိုဆရာတို့ကဘာလို့ခေါ်လဲ binomial coefficient လို့ခေါ်ဆိုမှာပဲဖြစ်ပါတယ်